မိမလောက်အမုံအပိုင်းရှင်နိုင်လေးကိုရင်ကိုနိုင်လေးလို့ခေါ်လို့ရုတ်တရက်ကြားကြရတဲ့ဘေးကလူတွေများကတော့ဒီလောက်ထွားကြိုက်မြင်ပါပြီတန်မာလာတဲ့လူတယောက်ကိုနိုင်လေးလို့ခေါ်ရမလားလို့ရေပွဲဖွဲ့ကြမှာပဲအမှန်ဆိုတော့နိုင်လေးဆိုတာကိုရင်ကလောင်နာမည်မို့စာပေသမားအချင်းချင်းခေါ်လိုက်ရတာပါပဲနိုင်လေးဟာကိုလိုရဲ့စာပေစင်မြင့်ကိုမောင်အိမ်မဲဆိုတဲ့စာမှုနဲ့ဝင်လာတယ်ဆိုတာဘယ်သူမှမသိကြဘူးကိုတယောက်တည်းပဲသိတယ်စာမှုအကြောင်းအရာကလေးကဆန်းတော့ကလောင်ပိုင်ရှင်အဖြစ်ချက်ချင်းလက်ငင်းဖြစ်သွားတယ်လို့ဆိုရမှာပေါ့ကိုစော်ဝေးသည်ကျွန်တော်စာတို့ပေးစာစတင်ရေးစာမှာပဲအတိမိတ်ဆွေဘဝသူရောက်လာသူဖြစ်ပါသည်ကျွန်တော်အိမ်ဘက်ကိုကျွန်တော်စာရေးခြင်းဖြစ်ကြောင်းကိုတော့သူမသိချင်ကျွန်တော်ကလည်းကျွန်တော်စာရေးဆောင်ကိုအများမသိစေရန်လျှို့ဝှက်ထားခိုင်းခဲ့လေရာကိုစော်ဝေးနဲ့အခြားတယောက်နှစ်ယောက်မှလည်းတိကျခြင်းမရှိပေမသိဟုဆိုရ၌ကျွန်တော်ဘဝတွင်လွန်မိုးကြီးဆိုခဲ့သောမိန်းမနှစ်ယောက်ဖြစ်သည့်ဘမနှင်းလည်းမသိညိုလည်းမသိဟုဆိုရပါမည်ဟဲ့ညီလေးလာဟိထမင်းရောက်ပြီကကိုကြီးအောင်ကဆန်ရွှေပေါင်တို့လူသားထမင်းတောင်းပြီးခြိုက်တည်ဖြင့်ဝေါ်ကြီးပန်းကြီးဖြင့်ပြန်လာကြရ၌ကုတဲ့ပင်ရင်မှလှမ်းခေါ်သည်ဖြင့်ကျွန်တော်လည်းဖတ်တော်မည်ဖြစ်သောကိုစော်ဝေး၏ဒုနှစ်ယောက်ကိုအသာပိတ်လိုက်ပြီးကိုကြီးအောင်တို့အနီးသို့ပြန်လျှောက်လာခဲ့ကိုတင်ထွတ်သည်ဥတောင်းတင်လက်ထဲတွင်ရှိနေသောဘုံဝင်လက်ပတ်ကိုလှမ်းယူလိုက်ပြီးကျွန်တော်ကိုလှမ်းပေးကဆွလွတ်တက်လို့ရပါပြီဖို့ထွန်းနိုင်ရမင်းပစ္စည်းကိုမင်းမဲပတ်ထားပါတော့ညာကြဘိုးတဲရောက်မှချွတ်တင်လိုက်ပေါ့ဒီပါဆိုရင်ဟိုနားဒီနားထားရင်ပျောက်သွားပါအောင်ပဲဆက်ရှာပါပါတမိုင်းပစ္စည်းတစ်ခုဖြစ်နေလို့ပြောတာပါကြော့ရောဟုပြောလိုက်သဖြင့်ကျွန်တော်လည်းယူငင်ပြီးလက်တွင်ဝတ်စိန်ကပတ်တာဆက်ကလေးများကိုစိတ်ချလက်ချပင်နှိပ်လိုက်ပါသည်ပြီးမှထိတ်ကလေးဖြစ်၍တော်၏ကျွန်တော်သည်ချက်ချင်းပင်ပြန်ဖြုတ်ကြည့်မရတော့ချေအဖွဲသားအလုံးတယောက်တလေစီလာပြီးဖြုတ်ကြ၏မရပြန်ချေကျွန်တော်လက်ကောက်ဝမအသားများနှီးကျင်လာသည့်အထိခိုင်မြဲနေသည့်ဖြစ်လက်လျှော့လိုက်ရပြန်ပါသည်သူတို့အလုံးသည်ကျွန်တော်ကိုထူးဆန်းသောအကြည့်ဖြင့်ကြည့်ကြသည်ဟုကျွန်တော်ထင်လိုက်မိပါသည်ကျွန်တော်ကိုကျွန်တော်ဒေါသဖြစ်ရင်မှစွန့်နစ်လာပါ၏ကုတုပံအဆက်ဆိုဒီမှာခဲရပါနည်းခဲပါကြီးလေးဟာဥပဒံကြောင့်ဥပရောက်နေပါမယ်ဘယ်သူနဲ့မှမထိုက်ခင်ကိုနဲ့သာထိုက်လို့ချွတ်မရပြူမရဖြစ်နေတာကိုဝန်တာခုံရမယ်အစားခင်းနဲ့မျက်စိပြက်မျက်နှာပြက်ဖြစ်နေရတာတော့ကဘုတော်ဝတ်ထားတစ်ကလုံးချွတ်မရလဲဘာဖြစ်တော့ခုခေတ်မှာစတိုင်မျိုးမျိုးဟန်မျိုးမျိုးထိနေကြတာပဲကွာလူအများနှာခေါင်းရှုပ်เสียရဲလို့တက်တက်မတ်တဲယူဆလို့ပဲဖြစ်ပါမလဲကဲလားသမင်းစားလေခေတ္တခဏများအကြောင်းတက်တက်ဖြစ်နေကြတော့အဖို့အပေါင်းအားလုံးအပြေးစိတ်စီရန်နဲ့ကျွန်တော်ကိုပါဖြည့်သိမ့်နေရန်ကိုကြီးအောင်ကစကားများဖြင့်အာယုံတင်းမှုကိုခွင်လိုက်တဲ့ဖြင့်အတီးတီးထမင်းဝိုင်းဝင်လိုက်ကြခြင်းဖြင့်မိမိပြပြောင်းနေလိုက်ကြတော့လေကျွန်တော်မှမူထမင်းလုံးမျိုးဝင်ကြနိုင်သေးပဲရင်ထဲတွင်မရှင်းနိုင်ဖြစ်ရနေပါသည်ကျွန်တော်သည်ဗုဒ္ဓဘာသာမြန်မာလူမျိုးဖြစ်၏စကားမပီကလာပီကလာရေကားပင်ဩဃာသားဖြင့်ဘဝကိုစတင်ခဲ့ကဆံမင်္ဂလံဒါဒတ္တာဤဖြင့်အရေရောက်၏လာပြီးဒွေမီဘိကဝေဖြင့်ဘာသာတရားဤအညွန့်အဖူတို့ကိုခူးယူတုံးဆောင်နိုင်ခြင်းရှိလာသောဘာသာဤစီဝိုင်းအတွင်းတွင်ရှိသည်ဖြစ်သည့်လူငယ်တရားဟုကိုကိုကိုယူဆထားခဲ့ပါ၏။ညီမြမကောင်းမှုဒုစရိုက်တွင်ဝိလျော်မီသည်ဖြစ်စေကားမူအချိန်တန်လျင်ဖျားရှိကိုခြင်းရှိနေသောမာလူငယ်တရားဤစိတ်အနေကကျွန်တော်၏အုံနောက်နှင့်အသေးနှလုံးတွင်တည်တည်အထိဆွဲဝင်နေမည်သာဖြစ်ပါသည်။ရှင်တော်ဖရာကြီးအဆုံးမတို့သည်ကျွန်တော်တို့ဤညံကလေးများ၌မတိစိတ်အဖြစ်ခိုးအောင်နေကအရက်တောက်ကြမိမလိုက်ကြလင်ညာကြသည်ကတခြားလောကဏ္ဍတရားဖြစ်စည်းနှိပ်စက်လာသောအခါတွင်ဖရာရှင်ခြေတော်ရင်ကိုဘုဆင်းခါရတတ်ကြသည်ကတခြားအဖြစ်ဘုဒ္ဓဤမနုဿာအဖြစ်အမြဲအစဉ်ရှိနေစေရန်နှိုးဆော်မြဲနှိုးဆော်ရင်းနေပါလိမ့်မည်ယခုလည်းတမလွန်နှင့်ပုပ်ပိစာကိုကြံလန်လေးလာပေအောင်လို့ဟုကျွန်တော်မတိစိတ်ကကျွန်တော်ကိုနှိုးစော်သည်အားမျက်မျက်ကလေးခံစားလိုက်ရပါ၏။ကံပြစ်ချရာတွင်တတဝါတို့အသက်ရှင်ကြရ၍ထိုမှပြီးသောတည်သည့်အချမေတို့ရောက်ကြပြန်ကတန်တရာလေ၍နေခဲ့ကြရ၌ကုတုကံအဆက်သည်အမြင်တမ်း၍ပါတတ်သည်ဖြစ်ရာကျွန်တော်နှင့်ဤဘုံငယ်လက်ပတ်သည်ညီတို့ဆက်ဆက်မှုရှိနေရင်နေပြန်သည်ဟုမတွေးဘဲမနေနိုင်ပဲကျွန်တော်စိတ်လှုပ်ရှား၍နေရသောကြောင့်ရခိုင်ထမင်းရခိုင်ဟင်ကောင်းဘေးကိုပင်လေဝတွင်တနေနေဖြစ်၍နေမိပါတော့သည်စေရေးစေအရာရှိဥတောင်းတေကမိမိဆက်ဆော၍ရေထဲမှကောက်ယူသည်ဘုံငွေလက်ပတ်မှမကြီးကျယ်သင်ပဲကြီးကျယ်ကြော်ကြား၍တော်သည်ကိုအာရုံအာနာဖြစ်ရန်တူ၏
ကျွန်တော်အားကြီးကကိုထိုးနိုင်တဲ့လက်ကောက်ဝတ်ကိုမြင်မှကျွန်တော်အိမ်မရတော့ကအရေးစရာတစ်ခုကိုသွားတတိရတယ်ဗျာဟုပြော၏စုံစမ်းပါအောင်ဗျာဟိုမှာကလမာလေးတွေကောဒီလိုလက်ကောက်နေပဲလားနောက်တက်ပြောင်းတက်တော့ကိုတင်ထွက်ကထမင်းကိုပလောက်ပလောက်စားရင်ဝင်ထောက်၏ဒီလိုဗျာကြောက်ရရင်တော့ကျွန်တော်နှက်ဆက်ခဲ့တဲ့မိုင်းဆိုးနယ်ကိုပဲညှောရမှာပေါ့လေကလမာလေးတွေကတော့မဟုတ်ဘူးဗျာအေးကလားကလေးတယောက်ကတော့ဝထားတာတွေ့တယ်ကလားလေးဆိုပေမဲ့ကိုထုံးနိုင်လို့ပဲအမတန်ထောက်ဆိုင်တယ်ဗျာတနေ့ကျွန်တော်ဟာလေမိမကိုင်ရွှေကလေးတွေလုပ်တဲ့ဗရင်မိုးကိုအသွားမှာဗရင်တွေနဲ့အဲ့ဒီကလားကလေးအချစ်အချာစကားများနေတာကိုတွေ့ရတယ်ဗျာကျွန်တော်ကလေဆက်စုတက်တော့အကွက်ကအသာနားထောင်ရမှာကလားကလေးကသူ့လက်ကောက်ပေါ်ကစာတန်းလေးတွေကိုချက်ပေးဖို့အတင်းနဲ့မှပြောနေတယ်ဗရင်ကလေလက်မှာပတ်ထားရင်ကတော့ချက်မပေးနိုင်ဘူးပြုတ်ပေးပါလို့တောင်းတယ်လက်ကောက်ကလည်းအခုလိုပဲဗျဝတ်ထားတာကြတော့ချက်လို့မရတော့ဘူးလက်ကောက်ပေါ်ကစာရီကိုကလားကလေးကဘာဖြစ်လို့ဒီလောက်ဖြတ်ချင်ရတယ်လဲဆိုရင်သူ့ရီစာနဲ့သူတစ္ဆာဆိုခဲ့စာရင်းတွေဖြစ်လို့တဲ့သူ့ရီစာကတစ္ဆာဖောက်သွားလို့ဒေါသဖြစ်ပြီးဖြတ်ချင်တာတဲ့ဗျဗရေကတော့ဒီတိုင်းကြီးဝတ်ထားလဲနဲ့တော့ထင်းထူထားတဲ့စာရင်းတွေကိုဖြတ်မပေးနိုင်ပါဘူးလို့ခေါင်းမာနေတာများသိရရတာပဲဦးတောင်းတဲ့ကစကားတန်းလန်းတွေတည့်ရရတာပဲနဲ့ကြားဖြတ်အဆုံးတက်လိုက်ပြီးမြင့်တဲ့တဲ့ဖြစ်ထမင်းဆက်စားနေရသူရရတော့လေကိုမရရတဲ့ဖြစ်မချင်းမနှက်ဖြစ်နေတော့ကိုတေဦးကဒီလိုတော့လုံးမထားနဲ့ဗျခမားရဲ့ဆရာကြီးကတန်လန်းမရှိသေးတဲ့ဆက်ပြောပြဟုပြောလိုက်လေသည်ကျွန်တော်မှတစ်ချိန်တည်းတစ်ပြိုင်တည်းကျွန်တော်ကောအဖော်တွေကောစိတ်အာရုံလဲခွက်အတွင်းတို့ကြုံသိဆဲဆောင်နိုင်ပဲရှိသောစီးရီးစစ်ကြီးစစ်စစ်ပေါပေါပြောတတ်ပုံကြောင့်တောကမြူတိန်တို့ဖြစ်မိုင်းအုံနေရာမှာအတန်ငယ်လင်းချင်ရွေသွားပါသည်ဦးတောင်းတင်ကရဲကသူ့ပုံပြင်ကိုဆက်ပြောပြန်၏ရဲရလို့ရဲရတယ်ပြောတာပေါ့ဗျာတီးခံနားထောင်ပါပေါ့ကလားကလေးကတော့ချစ်သူအပေါ်အခဲမကျေနိုင်ဘူးဆိုတော့တစင်းနဲ့တိုက်ပြီးဖြတ်ခိုင်းတော့တာပဲအသားနာကျင်နာပါစေပေါ့ဗရင်တွေကလည်းအမြင်ကက်ကက်နဲ့လှုပ်ပေးလိုက်တာလက်ကောက်ဝတ်မှာရှာပြူပြီးသွေးများကိုထွက်လို့ကြဒါတင်မဲလားဆိုတော့မဟုတ်သေးပါဘူးဗျာကလားလေးကသူ့ကိုအသေးလေးပိုးနေတဲ့ကလမာလေးတယောက်ရဲ့နာမည်ကိုထိုးပြအောင်ဆိုလို့ထိုးပြရသေးတယ်ဗျ။အေးကျုံဆိုတော်တော်ကလေးလာတဲ့ကလမာလေးတယောက်ရောက်လာပါလေရော။ကလားကလေးကိုလည်းမြင်ရောငိုပြီးသူ့မားတယ်ဆိုတဲ့အကြောင်းကလားလေးအပေါ်အထင်မှမိလို့ရဲတိုက်မိတယ်ဆိုတဲ့အကြောင်းပြောပြပြီးတောင်းပန်တယ်။လက်ကောက်ပေါ်မှာရေးသားရတဲ့တစ္ဆာစကားအတိုင်းဆက်ပြီးမြေတားမြကြမယ်လေခမ။ပြောရင်းဆိုရင်လက်ကောက်ကိုယူကြည့်လိုက်တော့လာလာတခြားစာနဲ့တခြားနာမည်ဖြစ်နေတော့ကလားကလေးပါကိုဖြန်းနေရိုက်ပြီးနင်းကဒီလိုတော်ဖြစ်နေသလားဟဲ့တေးချင်းဆိုရဲ့တော်ပြီနင်းတော့များလားရေထဲဆင်းတယ်ပဲဆိုလို့လိုက်လာမိတာခုများတော့လားရေထဲမကောက်လို့မီးထဲပဲခုန်ချမကြိုက်ရေးချမကြိုက်တော့ဘူးလို့ပြောဆိုပြီးထွက်သွားတာပဲဖြာကလားလေးမှဦးစုံစုံဖြစ်ကြံခဲ့တော့ဗရင်တွေကလည်းလောက်ခကလေးတက်စိတ်လောက်မသာဖို့အတောင်းမှာဘာပြောကောင်းလဲကလားလေးကစိတ်ဆူဆူနဲ့ဗရင်ဆရာကိုကင်ပေါက်လိုက်တာမိဖို့နဲ့ကြောက်သွားလို့မစ္စတာဖောင်လင်းမစ္စတာဖောင်လင်းလို့နာမည်ကိုတင်သွားတော့တာပဲဗျာအဆုံးသတ်၌စာပြောင်းပြန်စာမမှန်တာမှန်တယ်များကိုအနက်ကောက်တဲ့သူကကြားဆရာကိုစုံဝင်းသည်ထမင်းလုံးများတီးအောင်ပင်ရေလိုက်လေကိုစော်ဝင်းကပင်ကိုစွေဝင်းဤဦးရှင်မှုကိုမနေနိုင်တဲ့ဖြစ်ဝင်၍ကိုလူကလည်းမစ္စတာဖောင်လင်းမဖြစ်ချေထုံးနိုင်ကိုလက်ကောက်ကိစ္စနဲ့ပတ်သက်လို့တစင်းရှာမပေးတဲ့ကြားလာဟုဖူတော်လိုက်လေသည်ထိုအချိန်မှစပြီးကိုစွေဝင်းမှမစ္စတာဖောင်လင်းဖြစ်၍သွားလေသည်ကျွန်တော်တို့တတိုင်လုံးနဲ့ပုံနေမြဲကြနေမြဲပျော်ပျော်ရွှင်ရွှင်ဖြစ်၍သွားကြလေသည်ထမင်းများစားတော့အပြီး၌ကျွန်တော်တို့သည်ရှစ်တောင်းဖရာ၏မိုးဦးစင်းလူတော်ကြီးကိုတဖန်ဝင်၍ဦးချကရွှေဆိုင်များကတ်လူပြီးမှကုန်းတော်ပေါ်မှဆင်းခဲ့ကြပါသည်ကျွန်တော်တို့သည်ရှစ်တောင်းဖရာကြီးနှင့်ကတ်လည်းရဲ့တည်ရှိသောဒုက္ကံတိန်တို့ဆက်လက်ဝင်ရောက်လည်လာကြမည်ဖြစ်သည်ဖြင့်ကားကိုနောက်မှမောင်း၍လိုက်လာစေပြီးလေခြေချင်းပင်လမ်းလျှောက်သွားကြပါ၏ဒီဘက်တောင်ကုန်းမှသည်ဟိုဘက်တောင်ကုန်းသို့ညင်မတ်အမြင့်ဖြစ်ပင်တင့်နယ်ခိုင်ကြီးလာသောထုကန်သိန်းတို့ခြေချင်းလာရဝဲအလူရေဆက်လက်နှင့်မကွာဒေသနာတော်၏အရေးဒီသာအေးမြသည်ဟုယူဆနေပြီဖြစ်ကြသောဘဝ၏နှစ်ကျင်းများသို့ရောက်ရှိနေကြသည့်တက်ကြီးရဲ့အုံများကိုလမ်းတက်လျှောက်တက်ချီတက်ချီတွေ့ရ၏ထိုတက်ကြီးရဲ့အုံများသည်လမ်းလျှောက်တိုင်းတချင်ချင်းပြုတ်ရနေသောကျွန်တော်၏ဘဝလက်ပတ်သို့ရလုံးရောက်ရရောက်ရတာသွားကြပြီတချို့ကတစိတစောင်းကြည့်သွားကြ၏တချို့ကလည်းခိတ္တမြရက်တန်စူဆန်းကြည့်ကြသည်ကိုတွေ့ရလေသည်ပြီးနောက်သူတို့အားလုံးအိမ်နှုတ်ဖြားမှဘိုးချုံလိုမဖြစ်ပါစေနဲ့ဟု
အဓိပ္ပာယ်ရသောရခိုင်စကားကိုတိုးတိုးမြည်တမ်းသွားကြလေသည်ထို့အခါ၌ကိုဆန်ရွှေမောင်နှင့်တာကျော်ဝင်းစန္ဒာရှည်တို့သည်ကျွန်တော်ကိုမတိမတားလဲ၍အကဲခတ်ကြလေသည်ကျွန်တော်ကလူရှိသူရှိ၌ဆက်လက်၍အမူအရာမပြတ်လိုသောကြောင့်မကြားဟန်ဖြူ၍နေလိုက်ပါသည်ရုပ်ကံဖြစ်သောကိုဆန်ရွှေမောင်တို့ပင်ဘိုးကျွန်းလိုမဖြစ်ပါစေနှင့်ဟူသောအပြောကိုမြေတို့မြနားလည်နိုင်ခြင်းမရှိကြောင်းလည်းသိရ၏တနေ့ရတွင်ကိုဆန်ရွှေမောင်ကစန္ဒာရှိအားကိုလဲနားမလဲဘူးကအဖိုးကြီးအမေကြီးတွေဘာအထိတ်ပဲနဲ့ပြောလဲမသိဘူးအဲရောက်မှတက်ကြီးရဲ့အိုတွေကိုမေးကြည့်မှပဲဟုတူတူပြောတဲ့ကိုကြားရပေသည်ထုကန်သိန်းတော်ကြီးကိုကစားပတိမင်းကတက်ကရဲ့885ခုတွင်တည်ထားခဲ့ကြောင်းလဲအဆိုရှိထို့ပြင်ဤမြကြီးကျယ်သောဇေယျတော်ကြီးအဖြစ်ထိရောက်လာသည်ကတက်ကရဲ့933ခုနှစ်တွင်စက်ကြဝရီမင်းနှင့်မင်းဖလောင်းတို့ကနောင်တော်စောလာကြီးလက်ထက်၌စကတောင်သားကြောင့်မျိုးတော်တစ်ခုလုံးဤပါကျင့်ကြံအောင်ဖြစ်စေခဲ့သည့်လက်ချက်တို့ကိုပြုပြင်စီရင်လို၍မြို့ကိုထုတ်ကန့်ရန်အတွက်စောက်သားများဖြင့်ရှစ်တောင်းဖျားအနီးတွင်ဝင်းကဖာတံခဲ့သို့ခိုင်ကောင်းကြီးငယ်ကိုဈေးရီတဲပြီးထုတ်ကန့်သိန်းတော်ဟုပြည့်ညတ်သည်ဟုလည်းအဆိုရှိကြ၏ယခုထုတ်ကန့်သိန်းသည်လည်းပကံမြီမှတပ်ပြင်းကြီးတို့ဆန်းဆန်းဥမင်အတွက်တွင်ဖြင့်အထက်တရှိတော်မူသည့်အပြင်စောက်တို့ဖြစ်သားလည်းရင်စိတ်ရွေ၍လေးဝင်လေးပေါက်မြတ်တော်ဆောင်ဖြစ်၎င်းအလေးရောင်ကြီးပြေစေရန်၎င်းဘိတုကအတက်တွင်အံ့ဩဖေရာတိဆောက်ထားသည်ကိုတွေ့ရသည်ရင်းဒီကြောင့်မြေမြပင်အပြင်ဘက်တွင်နေပူချိန်ပြင်းနေသည်ဖြစ်စေကောင်းမူအတွင်ရောက်သည်နှင့်အေးစိတ်သွားလာအောင်ဒုထည်ကောင်းလာသောကြောက်စီယူတော်ကြီးမှသူတော်စင်တို့အတွက်အေးရိတ်စာရာဖြစ်၍နေသည်မှမဆန်းလာဟုဆိုရပေမည်ကိုဆွေဝင်းသည်တရင်တွင်ဝင်လိုက်သည်နှင့်ရုတ်တရက်အေးမြသောအရာသာကိုခံစားလိုက်ရသည့်အခါစက်သိန်းထားတဲ့ကဲ့သို့ဆက်ကနေတွန့်သွားပြီးနောက်ကျွန်တော်ဖက်လှယ်ကပူရင်ပြန့်နေအေးရင်ကျုပ်တယ်ဆိုတဲ့သိပ္ပံအခြေခံရှိတယ်မဟုတ်လားဖုတ်ထွန်းနိုင်မောင်ရက်လက်ပတ်ကိုချစ်ချစ်ပါအောင်လားဟုစကားဆလာပြန်သည်ထို့အခါနောက်ပါးမှကပ်ပါလာသောဦးတောင်းတင်ကမစ္စတာဖောင်လင်ကလည်းဗျာတဲပြီးမီးဖို့ရှာတာကိုဗျာဟုနောက်လိုက်သဖြင့်ဝါကနေပွဲချတာပြန်လေသည်ကျွန်တော်လည်း၎င်းတို့နှင့်အတူပင်ရေမောနေပြီဘောင်ရက်လက်ပတ်မှချင်းချင်းတိုင်မူကလိုင်းကူအတွင်းရောက်မှပင်ပဲ့တင်တဲ့ဖြစ်ရော၍လှုပ်လိုက်တိုင်းမြည်မဆဲဖြစ်၍နေပေသည်။ကြာတော့အလေးချင်းရှိ၏လာတော့ကြောင့်နားထောင်ကောင်းတဲ့အောင်ပင်ဖြစ်၍နေပေသည်။တိမ်တော်တွင်အစင်အထက်တို့မှအပြင်တို့ထက်ကရှုကင်းကြည့်နိုင်သည့်အပေါင်များလည်းရှိပေရာကျွန်တော်တို့သည်အရှိတ်ဘက်သို့မျက်နှာမူသောအပေါင်မှထက်ကကြည့်မိ၏။တရေပြည်တရေရှောင်များတပွဲဇေယျတော်၏ပတ်လည်တွင်ဇင်းကြံကလေးများရှိသည့်ဖြစ်အစီရီထိုင်မိကြရာရှေ့ဘက်မှာရှစ်တောင်းစီတော်ကြီးအားထိထိမမပင်ဖူးတွေ့ရ၏အေးဗျာအရင်ကအတိုင်းပကံပြားမောက်တဲ့ထီးတော်တွေပဲထားရင်ဘလောက်ကောင်းမလဲခုတော့နောက်လူတွေကမျက်မျက်နာတွေအချွန်တက်တွေပါတဲ့ထီးတော်တွေကိုငွေရင်းထီးတော်ပေါ်မှာထက်ဆင့်တင်လာတော့ကြည့်ရတာတမျိုးကြီးဖြစ်နေတယ်တပိုင်းစီအကုတ်တင်ထွက်ကညနေဆောင်ရေးလာပြီးဖြစ်တဲ့ဖြစ်လက်ဆောင်ရှည်တောင်းလောင်းကြလာတော့နေရာအောက်တွင်တင့်တယ်စွာစံပယ်နေတော်မူသောစစ်တောင်းဖရာကြီးအားအဝေးမှဖူးမြော်ရင်သူ့အမြင်ကိုပြောလေကျွန်တော်တို့ကလည်းဤကဲ့သို့ပင်ယူဆကြကြောင်းပြောတော့အခါကိုဆန်ရွှေမောင်တို့ကရှင်းအောင်အမွေအနှင်းထိမ့်သိမ့်ခြင်း၌တက်ကြန်လေးစားလာရန်မှအများပြည်သူများအတွက်ပြင်သာပေးမြောက်စွာလူကြောင်းကြီးတွားရှာလေသည်အမှန်စစ်စစ်၌ရေမြေလေမီခိုးသူတို့၏ပြည်မှကာကွယ်နိုင်သားလျင်ပင်အခြေခံအဖြစ်ရင်ကျေးမှုအဝေးအနှင်းထိမ့်သိမ့်ရည်သည်လုံလောက်သည်ဟုခေါ်ဆိုနိုင်ပေသည်ထို့ထက်လက်ရမပြတ်မောမှန်ပြည့်စုံမှုပေးနိုင်သည်ဆိုပါကမူတပိုင်းကပြောသောသင်ကန်းစာတို့သည်ခေအဆက်ဆက်ထိမိမိန်ရင်းမရှိပဲအမြဲအစဉ်ရှင်းသက်ကြံရစ်ပေလိမ့်မည်ဖြစ်၏။ယခုတော်ကလေးချမ်းကလေးတစ်ကြောဝေါ်ကနေဝေတော်ကမိုးကလေးပင်တစ်ဖြိုက်နှစ်ဖြိုက်ကျလာရာကုတ်ကုတ်ကက်ကက်ဟိုတောက်ဒီတောက်မှဓပုံမျိုးမျိုးရိုက်နေသောကိုတင်ဦးမှချေစုံကြီးကဲ့သို့ဖြစ်သွားသည်ဖြင့်လှမ်းဆွဲလိုက်ရလေသည်။ရင်းသည့်အခါကျမှပင်ရခိုင်လေးဝေးကြီးပြီးသောမိုးတဲ့အခါပင်ဖြစ်စေကိုပြန်လည်အမှတ်ရလိုက်ကြပါသည်။ရောက်စွာကလေးကမိုးမရွာပဲအိုက်ဆက်နေမှုကြောင့်မတိလိုက်မတိပါတော့နေခဲ့ရ။ရွာလေလည်းလှိတ်လေကတဲတဲမဲမဲရွာတတ်သည်ဟုတာကျော်ဝေကပြောပြန်တဲ့ဖြစ်သူကန်တိန်တော်ပေါ်မှာခမန်းကန်းတန်းပြန်ဆင်ခဲ့ကြရ၏။ကျွန်တော်မှလည်းကားပေါ်တွင်အမှတ်တမဲ့တင်ထားခဲ့မိသောမှတ်တမ်းပိုင်တွင်များမိုးစုံကုန်ပြီကိုရုတ်တရက်ပူပန်မိသွားတဲ့ဖြစ်အများထက်အရင်ရှေ့ကဆင်းခဲ့ပါ၏။တိမ်တော်ကြီးအောက်ခြေဖက်နှက်တော်သို့ရောက်သောအခါမိုးကအတော်ကလေးတဲထန်၍လာနေပြီဖြစ်၏။တို့ရတွင်ကားဆရာက
ကျွန်တော်ဖိုင်တွင်များကိုမိုးမဆူအောင်တင်းဆက်ပေးထားသည်ကိုတွေ့ရလေသည်ဖိုင်တွင်များကမိုးမဆူပြီးသို့တော့ဖိုင်တွင်အတွင်းမှာဓာတ်ပုံအချို့ကထူးဆန်းစွာပျောက်ဆုံးနေသည်ကိုတွေ့ရလေသည်လက်ဦး၌ကျွန်တော်သည်ဤသည့်စာရွက်၌မိုးရေဝင်ပြီးဤသို့စာလုံးများပြတ်နေသည်ဟုစစ်ဆေးလိုရင်းလှမ်းလောကြည့်သည်ဖြစ်တော်လဲတို့နှစ်ယောက်စာရန်ဖိုင်နှင့်အတူတွဲထားသောကိုတင်ဦးရိုက်ကူပေးထားသည့်ဓာတ်ပုံအချို့မှာမရှိတော့ပဲလုံးဝလင်းဟင်းပျောက်ဆုံးနေသည်ကိုတွေ့ရသည်ဖြင့်စိတ်ထဲတွင်ပူနေဖြစ်သွားကမိုးရေထဲ၌ပင်ဟမ်းဆောင်နိုင်တော့ပဲရင်းနှပတ်ဝန်းကျင်၌ကြပြုတ်နေသလားဟုအပြေးအဟားရှာဖွေပြီးပါသည်ဟဲ့ညီလေးပူလိုက်အလိုက်ဆွလိုက်ဆွလိုက်နဲ့ဖြားနေဦးမေကွာမင်းဟာရေဘိုးထဲမှာစံခင်းကျင်စံခင်းမှာပေါ့ကိုကြီးအောင်ကကျွန်တော်အားအတင်းကျွဲခေါ်မှကျွန်တော်လည်းမကြင်မနက်နေပင်ကားပေါ်တက်လိုက်ခရလေသည်အမှန်စင်စင်၌ထိုတတ်ပုံများသည်ဟောက်ဆက်နေဖောက်ပြီးဖိုင်တွဲ၍အသေးတက်ထားသည်ဖြစ်ရာလင်းထွက်ကြသွားစရာအကြောင်းမရှိပေ။တဦးတဦးကဖြုတ်ယူမှပင်ပျောက်ဆုံးနိုင်သည်ဖြစ်၏။သို့တော်လည်းကျွန်တော်ကို၌ကထိုတက်ပုံများမူလားကအပြည့်အစုံပါမပါတတိမထာမိစဉ်သောမရေမရာဖြစ်၍နေရာဥစ္စာပြောင်းငရေရောက်မည်ဆိုသည်ဖြစ်ခမစိတ်ပင်နေလိုက်ရလေသည်။ကိုတင်ဦးကဘာပုံတွေပျောက်လို့လဲကွာဟုမေး။ဟိုဟာရီဗျာမင်းသမီးအဝတ်အစားနဲ့ရိုက်ထားတဲ့ပုံတွေ။ဟေးမျိုးငါရိုက်ထားတဲ့ပုံတွေမဟုတ်လားလက်ကတွေ့တွေမရှိတော့တာမင်းသိတဲ့အတိုင်းပဲစာစမ်းမဟုတ်ကွာဒီအတိုင်းဆိုရင်ဘိုးတဲမှာပဲစံရင်းခဲ့တာဖြစ်မှာကိုတင်ဦးကနှမျောစိတ်ဖြင့်လှုပ်ခနဲမျိုးကြီးအမိကိုထောက်ပေါ်ပြောလိုက်သည်ဖြင့်အဖက်သားအလုံးသည်ကျွန်တော်ကိုတောင်းပန်သောမျိုးလုံးများဖြင့်လှည့်ကြည့်ကြလေသည်ကိုကြီးအောင်ကလည်းအာတုအာနာဖြင့်ကားကိုပြန်ခွေပြီးရှာကျင်ရှာလေစားဖြုတ်စရာတော့ရှိမယ်မထင်ပါဘူးလေးတိုက်တော့အနည်းအနာဝင်းပြုတ်နေခြင်းနေမှာပဲထင်တယ်ဟုပြောလေသည်ကျွန်တော်မှာမိတိမိနဲ့လူတဦးတယောက်ကဖြောက်မယူပဲဖြောက်ပြနိုင်ခြင်းမရှိသည်ကိုသိပြီးမှညီတို့များမပြောပဲဘိုးတဲမှာစံရေးခဲ့တာဖြစ်ပါလိမ့်မယ်ထင်ပါရဲ့ဟုပြောလိုက်ရသည်မြို့ဟောင်ဤမိုးကအညာမိုးနဲ့ခက်စင်စင်တူလေဆွေဆွေဆိတ်ဆိတ်ဖြင့်တော်တော်နဲ့မတိတ်နိုင်ပဲရှိလေရာညီလန်းတို့မှာကားဘိတ်စော်လူမတတ်နူးဤလာကြလိမ့်သည်ကျွန်တော်တို့လည်းဖြည်းဖြည်းသက်သာပင်မောင်းကြရ၏ဘုံငွေလက်ပတ်မှာတော့ကလောက်တန်ကချွင်ကနေချွင်ကနေဖြစ်ဘိုးဆက်မြေပြင်သို့ထိခတ်တမ်းတွင်စီးလိုက်ပြီးတကယ်သို့ဆက်မှန်မှန်ထွက်ပေါ်လျက်ရှိလေသည်။ကားသည်မြေတူကောင်းများမပြောဘဲနှင့်ဘိုးတဲဘက်သို့ပြန်လဲဥတီမောင်းနှင်လျက်ရှိရာချက်ရှိနေသေးသောအခြားပထိုးများကိုမိုးရေဖူးရန်မဖြစ်နိုင်တော့သည်ဖြင့်ကားသမား၏အလိုလျောက်တည်သောလမ်းကြောင်းပြောင်းမှုအတိုင်းကျွန်တော်တို့အားလုံးငြိမ်သက်စွာလိုက်ပါလာကြပါသည်။အဲ့ဒီဟာသို့ပြန်ရောက်တော့ကိုဆန်ရွှေမောင်တို့လည်းညနေစာအတွက်လုံပန်းရန်ခမဲခမဲပြန်သွားကြ၏။ကျွန်တော်နှင့်ကိုတင်ဦးလည်းအဲ့ရလေးများဖြင့်တစ်တာများခွင်းကညိုကြီးတပုံများကိုရှာကြ၏မတွေ့ပေဖိုတိုနိုင်လာတော့ကဖိုင်တွင်းထဲမှထည့်ခဲ့ရဆိုတော့ဟုတ်လားကိုတေဦးကတေးစားစီရင်ကျွန်တော်ကိုထပ်မံမေးပြန်ရတိတိချာချာကိုဖောက်ဆက်နဲ့ဖောက်ပြီးတွဲယူလာခဲ့တာပဲဗျာဒူးနှစ်ယောက်စာတန်းတွေရေးပေးပါဆိုတော့ခမားကအစာကြီးမကောင်းဘူးခမားနဲ့ကျွန်တော်ကျင်လည်ခဲ့ကြတဲ့အချိန်ကဓာတ်ပုံတွေပဲဒူးနှစ်ယောက်မှတ်တမ်းအဖြစ်ယူပေတော့လို့ပေးလို့ကျွန်တော်လည်းဒိုးနီယာဖိုင်တွေထဲမှာပဲတွဲထားလိုက်တာပဲပြီးတော့ပျောက်ချင်းပျောက်ရင်ပုံအလုံးပျောက်ဖို့တင်ပါလေနဲ့မျိုးမင်းသမီးအဝတ်စားနဲ့ရိုက်ထားတဲ့ပုံကလေးတွေတော့ပျောက်တာကိုတော့အံ့ဩလို့မဆုံးဘူးကြားဟုရှင်းပြရ၏ကိုတင်ဦးကလည်းမစင်းစားတတ်တော်ဟန်နဲ့ခေါင်းကုတ်လေးသည်ကြံဖဲ့သားများမှာမျိုးဟော်ရောက်ကလေးကဖြစ်စဉ်လိုတစ်ခုမဟုတ်တစ်ခုဖောက်လဲဖောက်ပြန်ဖြစ်ပြီးလေသည်ကိုနှုတ်ကထုတ်မပြောကြတော့လဲတညီတညာနဲ့လက်ခံလာကြပုံရ၏မိဘတခုမပြူကြပဲငြိမ်၍နေကြလေသည်စီစီအဖွဲမှာဥတောင်းတဲ့တယောက်ကသာလေဥစ္စာရှင်ပေါ်သွားပြီထင်ပါရဲ့ဗျာဟုရဲစကားပြောလိုက်လေသည်နေအဆောင်၌လေချောင်းမိရနေပြီဖြစ်သဖြင့်ဘိုးကမစဲနိုင်အောင်ဖဲ့ကျဲစိတ်တုံရင်နေရကျွန်တော်တို့လည်းမြေစိမ့်မှမတောင့်တစီတို့မသွားကြတော့ပဲဧကရတွင်ပင်ရေမိုးချိုးတန့်စင်ကကိုစံရွှေမောင်တို့တကြောဝီတို့မရောက်လာမီအချိန်ကလေးအတွင်းစကားဝိုင်းကလေးဖွင့်၍နေကြလေသည်ကိုစွေဝင်းကမူမိုးအေးဒီကိုအကြောင်းပြု၍အရက်ကလေးတဆွေဆွေပြုတ်ရည်နေလေသည်စင်ကြီးစီအရာရှိများကလည်းအရင်ကြိုက်အဖွဲဝင်များဖြစ်ကြလေရာကိုဆွေဝင်းနဲ့အဖွဲကြနေရင်ခွက်လှည့်ပြုတ်ကစကားဟောင်းပေါ်ဟောင်းမှာပြောစားပြုတ်ရည်လာကြသည်ဟိုမှာခရင်ကပြားကိုကြိုက်နေတဲ့သူတဦးပါဝင်လာ၍ကိုဆွေဝင်းနဲ့အငင်းခုံဖြစ်သည့်အထိအယူဆောင်မူကွဲလာကြရာမြက်ခင်းနဲ့ဝိုင်းရက်တွေးစက်နဲ့မိကိုခေါင်းတိုင်းတက်လူလူလေးလိုတွေ့နေကြကခမားကောင်းကင်ကျုပ်ကမြေကြီးစသည်ဖြင့်နေနမိတ်တွေတက်မှတ်၍နေကြလေသည်ကြာတော့မင်းကိုငါရိုက်ခဲ့လေရင်နှစ်ယောက်စလုံးကွဲကုန်ကြမယ်တော့ဟုတော့မင်းကိုငါရိုက်ခဲ့လေရင်
นายยังสั่งลงไปคงจะไม่น้อยหูดองแต่พยายามอยู่ใส่ยาลูลูเพียงอยู่หลายเดือนเพื่อเอาเงินเข้าทารีกูจีเอาเงินไว้ให้แต่พยายามสู้ร้าแต่เช่นสู้ร้ายมาเก้าหน้าอย่างแต่พยายามรู้สถานะแต่พยายามเพื่อเช่นรู้สุดพยายามเจ้าทุกข์ก็เก้ามือเก้าส่งเพื่อไม่หูแล้วพยายามสู้ร้ายยาดีเย็นนี้กูเป็นอดีตเองอ่ะตัวรู้หน้าอุดีแต่เนี่ยแต่หน้าเพื่อมีกูเข้าหน้าแต่ลูลูดีไว้ก็แล้วก็แต่เช่นจะดีรู้กูสู้เพื่อเอาสู้พยายามจะดี อันนี้ขมยารู้ว่าบ้ามาหน้าทำเก่ามากจ้ะจันโอรุเพื่อยาตาเลยไม่แค่ได้เบาจันโอรุอยากให้ดีกับยากามาพ่อหลีรอเลยสามมาสู้มากูจ้ะพอสันตาเชก้าไม่ได้นายน้อยอะไรแค่รูปเป็นตีเวงเวงห้องมาแค่บอกกับยาเสียเนี่ยเลยอันนี้คงจะยืดตัวจ้าเลยดูต่อเลยเท่าเดียวตรงกันเลยเราดอตรงไหนเฉินดีว่าจะน่าจะเอาเยี่ยงยังใครกับยากูสู้ยากจะเมาแต่ยาตาก็ไม่รู้ชื่อมาเลย ไอ้เช่นข้าในไล่เด็กสุราการ์โอพาที่ไปเลี้ยงหุ่นสุยยาตาการ์โอน้าท้องยังที่มีสาราไหมไอ้เช่นข้าในไล่เด็กสุราการ์โอเฮ้เฮ้ที่มีสาจีมาสู้รู้เว็บจ้ะสันดาเชก้าทุกทุกเดียวบีทุกกระจายกูอยากให้น้าเว็บเว็บเสียสู้ยาลีไอ้ตู้ที่มีทางทางจะรอลงมาป้าเป็นจังที่มีทางเห็นทางโพสต์ไอ้เช่นพี่มาพาจุนลาลีเฮ้เสสเฮ้เสสจะปองเลี้ยงเสบ้า มาพิวยามาเวงานสายเวงานสาตรงขวาสาตรงดูดูแล้วก็มันเงียบเจ้าอาเจ้าตรงเสียสีก้าวเวบาดีท่านเมนทาวสันดาเชก้าอุตจูจูพี่นิวงูให้บาบาลูกยาเย่ตู้แต่งแบบยาเพื่อสูบยาดีเจ้าคุณเสฉวนเนี่ยตาจวีรุดตะไตท่านเมนชายยาอยู่ละกาแต่ลาจายาตาจวีก้าเอ็งอาชะลาวะกูเชียร์หูสูไลเด็บเจ้าเจ้าหน้ายาเวดีอาลงซานีจ้าวีกูดีเด็บเจ้า กูเสฉวนเนี่ยกูจีฮองดูกะท่านมีเมียสาวเด็กคุกเข่าเสียตาโจวีดีจะนอนแทนเชิงกันลาบีนับจะนอนขึ้นรูปแบบยาวอีกอันนี้ไม่ใช่อภิยาไม่ใช่เปล่าลาลีดีจะนอนมาเลยได้เป็นกูน้ำเลยนายเด็บเสียจะเอาเงินจีนดีเสียท่านมีเมียแทนตัวกูเสฉวนมองกะวะจะนอนอาชาลาวะจะเอามาเราอาณาณาเวียจ้าตาโจวีจะต้องเสียมีก้าวเสียหนีเลยแล้วดูเจ้าก้าวกูทุนนายจะปองดีกูจะไม่สิ้นรูปแบบกูเย็บโจวีเงินดี อีเดือนท่านมีสาเลสารุโยสาเนียมเจนีโดดูนาวาตาโจวีอันเลวจิจัยจะนอนมาเลยตาโจวีอีทุกที่ได้เสียอยู่ดีหูมาเทมีมาเทสังเอาเสียอยู่อาณาณีมีเลียจะนอนนิรูเบะอภัยตาอารมณ์มาเลยนิรูเบะจะย่างแม่มาตีเบะเอ้าในจ้าบุญยาเลยดีตาโจวีก็เลยจะนอนรู้อีอดีกูใช้มีบุญยาอีปู่ยิ้มยิ้นอาณีมีลากาแต่ด้วยแต่เนียมเช่นนี้บีมา จะนอนผีเจ้าบ้าจ้ะจะนอนผีเจ้าบ้าหูใช้อยู่อาณาจักรเจ้าไล่ดีขมยังที่รู้ว่ากดหัวไหนแต่นี่ค่ะจะนอนรู้สักคราวเจ้าอาม้ายิ่งห้องในประตูจะนอนผีกูมีบ้าลูกจะนอนลูกคะแนนเจ้าแค่ลีกูเสฉวนมาเลยจะนอนผีกูต้องพยายามไปแค่ยี่แค่นี้เลยสุราเจ้าแค่ตีเดมเขาละจะนอนเลยเขาที่จะลายใหญ่เอ้าวูดูดูเจ้าใหญ่หนูจ้ะจะนอนผีอ่ะจะได้ยังรู้รู้พาลูลูได้เข้าสู่ตัวยังในเป้ามี เชี่ยวเพื่อสิ่งไร้แรงสุดทางบีแค่ไหนอาจจะตีเพียงพอไม่สูบียี่เวชเนี่ยตอนนี้ตาลานี่ยากะวันนี้ก็จะนอนรู้ทุกการเดินบ่อาจจะมาเจ้าหลานเลยโอ้ยไม่ยากเองอภิการก้าวไม่มีรู้จะนอนรู้ประมาณสี่ร้อยเมตรหรือตรงนี้ป่าลานี่จะตีก็ก็ทุนไหนไปหน่วยกูเก้าสี่เอ็ดนาเบ้ไอ้ยูเทงก็ทุนไหนเอ้โอ้โหเอ้ยยูจะมีทับบงกูเลยเนี่ยเพราะว่าห่างอ่ะตู้จะมีทับบงมาสูบีสู้อยู่ตาลาเบียะ ก็ทำมาเลยเจ้าตัวมันจะยังบอกยันดีจ้าเหรอพี่ก็จู้จ้องขอบเจ้าจ้าเนี่ยจะนอนเลยเจ้าตีจีเอาหนีเลยยูยูไปกับกูหัวใจจีเจ็บจีบีเจ้าดาวยาเลยเจ้าตีจีก็ไอเช่นไปดูแลมีหรอจะนอนเลยกูทุนนายเนี่ยไม่เนี่ยเพราะแม่ตาแดงกูจะพยายามมีเลยจ้าเจ้าตีจีก็ยังลงซึ่งใจเนี่ยไอ้ยัดทางน้องมองมองดูรู้เลยตีอ๋อยูยูจริงใจไรจ้าจ้าตู้เต็มมีกูเพราะว่าเสสเสสนั่งลงกวยอ่างที่สักแค่เรื่องกู จะนอนเทนอยู่ดีเลยเทมาเอ๊ะจะนอนอะไรเนาะอยู่ดีเลยเทมาเอ๊ะจะนอนค่ะเลยสิพ่อพ่อสิอันเนี่ยเฮียจีเซนจีรอสูบีเชี่ยชาวลู่อยู่แค่อะไรดาวรองถ้าผมยกกูตายยังไม่แต่วิญญาณกูรอแต่เนี่ยจะเช่าลงมาซาลิเมมเทนเอ๊ะเลยล่าสุดดาวทอมนาไปไล่ตีเลยที่บอกว่าห้องอ่ะพานาสุรารุเนี่ยเสียอะไรเนี่ยด้วยความยาบีลูกจะนอนเลยโดยตามพิเศษเนี่ยจะนาบีพี่อุจอมีเลยพี่เขาดูว่าจะนอนในตู้ เสด็จจีบุเลยเว้ยมีอยู่เยอะบุข้ามยาบุเลยอาณาณีเลยอาเรตเจนเจนเอ็มมาถ้าไม่ลาซาบุเลยเพ่ไรพาเลย
ဟောဒီမှာကိုထွန်းနိုင်ရဲ့တပ်ပုံတွေတာကျော်ဝေကအမောတကောရှင်းပြလိုက်ပြီးလည်းသူ့ရှက်အင်ဂျင်ရင်ဘတ်အတွင်းမှာတပ်ပုံများကိုထုတ်ပေးသည်လက်ဦးကကျွန်တော်သည်မျိုးဤတပ်ပုံများကိုပြန်တွေ့လည်းထောက်ကုန်ပြီးမတက်ဝမ်းသာလေးမြည်ကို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 ထင်မှတ်ခဲ့မိသို့တော်လည်းစခုတော်ကထိုးထိုးပြီးတည်ဖြစ်မလာခြင်းစစောကပေါ့ပါရင်းနေသောကျွန်တော်အသေးနှလုံးတို့သည်ယုံကြည်ခဲပြည့်စွဲခံထားခြင်းခံလိုက်ရတကယ်တို့လေးလံထိုင်မှန်၍တော်ပါ၏ကိုကြီးအောင်တို့ရောစံတော်ရှေတို့ရောအဖွဲ့သားအားလုံးပါလေကျွန်တော်ကိုစိတ်မကောင်းသာကြည့်ရနေရကမကြည့်ရတလို့ခေါင်းငုတ်ကထမင်းကိုသာဟန်မပြတ်စားဟန်ပြည့်နေကြလေသည်ကျွန်တော်လည်းတာကျော်ဝေးလက်ထဲမှာဓပုံများကိုလှမ်းယူကြည့်လိုက်ပါ၏ထိုင်မသိအင်ကြီးပြပါစံနဲ့ထိနှက်လဲမစံတော့ဟန်လဲမရောက်ပဲရှေးခေလုံးမောင်းရဲ့အတွင်ဝက်စားစင်ရင်ကဆိုင်ကူထားသောမျိုးဤပုံများကချုပ်ပြုံးကြည့်လင်သာကျွန်တော်ကိုဖန်ဆောင်မြုပ်ငယ်စေရှိပါ၏ကာယကံရှင်ကဘယ်အရက်တွင်ရောက်ရှိနေပါသနည်းကျွန်တော်မတွေးချင်ပါကျွန်တော်သည်ပူပူနွေးနွေးအတိတ်ထွေထွေကိုပြစ်ပြေးခဲ့သူဖြစ်လျာစေတသိမ့်မပါစိတ်ကြည်သာနေလိုသူဖြစ်ပါ၏အတိတ်အရေးတို့ကိုချဲ့ကားခြင်းကိုလည်းမလိုလားနိုင်ဝေဖန်သုံးသပ်ခြင်းကိုလည်းလက်မခံနိုင်ပေအရှိကိုအရှိအဖြစ်သာပြန်လဲစံမြုပ်ပြန်လိုသူဖြစ်ပါသည်ဇကုတော်ကတဦးဤစိတ်ထားကိုတဦးကမပြောဘဲနဲ့တိနိုင်လောက်သောအခြေအနေမျိုးမို့ဤသူကမှလည်းကျွန်တော်ကိုထမင်းစားရန်မခေါ်ကြကျွန်တော်ကလည်းစားခြင်းသိမ်းမရှိတော့ဘဲတာကျော်ဝေအားကျိုးစားပြီးပြုံးပြရင်ကျေးဇူးတင်စကားပြောကြကအဲ့ရလေးတန်းထားရှိသည့်အိတ်ခဲအတွင်သို့ဝင်ခဲ့မိပါသည်ထမင်းစားခန်းအတွင်၌ကတူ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 နဲ့ကျွန်တော်အကြောင်းပြောဆိုကြံရိတ်ခဲ့စားကြောင်းကျွန်တော်တစုံတစားကြားရပါ၏ကျွန်တော်၏နေပုံထိုင်ပုံနှင့်တကားကျောဆူပြုမှုပုံအဝဝကိုဒစိမ့်တင်ရန်စံတို့တိနာလေရန်မှာသခိုင်တို့လာရင်ကိစ္စအချင်းများလောက်တော့ကိုကြီးအောင်တို့တတိုက်ကအရေးအခြေဖန်ပြီးရန်ပြောရပေလိမ့်မည်ထင်သည်ပြောသူကပြော၍တိသူကတိတော်လဲကျွန်တော်ဟိုကအကြောင်းမထူတော့အရာမထင်လာတော့သခိုင်မပြန်လဲရင်ကျွန်တော်ဇက်ချောင်းသည်ပြီးဆုံးခြင်းတို့အလိုလိုရောက်ပေလိမ့်မည်ဟုထင်မှတ်၍နေပါသည်ကျွန်တော်သည်ညိုဤတဲ့ပုံများကိုတက်လက်လက်မလက်ဖက်ကိုတလဲအပြင်းပြန်အလန်လန်ကြည့်ရနေမိရင်မတာကျော်ဝီဤရတိကြီးပြောလိုက်သည်သူ့တမီးကိုဘဝအဆက်ဆက်နှလုံးသား꿰အောင်နှိပ်ဆက်ခဲ့သူရုပ်ပုံကိုသာရခြင်းရမယ်အတက်ဝိညာဉ်ကိုတော့တန်တရာတတလုံးမှာရလိမ့်မယ်မထင်တဲ့ဟူသောစကားများကိုပြန်လေကြားရောက်မိရတိပြန်ဟုဆိုဆိုရတိယူဟုပြောပြောသူပြောတဲ့ကဲတူယခုဘဝတွင်လည်းလေးနှစ်အတူလွင့်မြော်သားသည့်တိရက်ကလေးတပွဲလူဒီကျွန်တော်နှင့်ဝေးရွာရွာပြီကိုရတိကြီးသာတိလည်းအဘယ်မျှကျင်းနှစ်နှစ်တိတ်ကပြတိဖြစ်ပါလိမ့်မည်နီအုံနောက်တွေရှုပ်တွေကစိတ်တွေလေးလာသောအခါကျွန်တော်အကြည့်သေးကဒူးနှစ်ယောက်ပင်ဖြစ်ပါသည်ကျွန်တော်ဤရခိုင်ပြည်ခရီး၌ဘောဆန်တော်ရှင်နှင့်တမိုင်းကိုတင်တို့တို့ကအသီးသီးရေးပေးကြသောသူတို့နှင့်ကျွန်တော်တွေ့ဆုံခြင်းလည်းခဲ့ကြသည်ဖတ်တန်းဆောင်မှုများကိုဖတ်ရှုပြီးဖြစ်ပါသည်စစ်တောင်းဖျားပေါ်တွင်ရှိသည်ကအစပိုင်းများဖတ်လိုက်ရသောမြမကုံကိုစော်ဝီစာတန်းကစက်ကူကလေးညှက်ထားပြီးမှတ်ထားသည့်အတိုင်းပိုင်တွဲဖွင့်လေဖွင့်ခြင်းဖွင့်ရလာသည်ကိုတွေ့ရလေသည်ကျွန်တော်လည်းအစကပင်ပြန်၍ဖတ်လိုက်ရပါ၏နိုင်လေးကိုရင့်ကိုနိုင်လေးလို့ခေါ်လို့ရုတ်တရက်ကြားကြားရတဲ့ဘေးကလူတွေများကတော့ဒီလောက်ထွားဆိုင်မြင်ပါပြီတန်မာလာတဲ့လူတယောက်ကိုနိုင်လေးလို့ခေါ်ရမလားလို့ရဲဝဲဖွဲ့ကြမှာပဲအမှန်ဆိုတော့နိုင်လေးဆိုတာကိုရင့်ကလောင်နာမည်မို့စာသမားအချင်းချင်းခေါ်လိုက်ရတာပါပဲ။နိုင်လေးဟာကိုရွေးရဲ့စာပေစင်မြင့်ထက်ကိုမောက်အိမ်မဲဆိုတဲ့စာမှုနဲ့ဝင်လာတယ်ဆိုတာဘယ်သူမှမသိကြဘူး။ကိုတယောက်တည်းသိတယ်။စာမှုအကြောင်းအရာကလေးကစမ်းတော့ကလောင်ပိုင်ရှင်အဖြစ်ချက်ချင်းလက်ငင်ဖြစ်သွားတယ်လို့ဆိုရမယ်ပေါ့။ကိုရင်ကလောင်နာမည်ကိုနိုင်လေးလို့ဘာဖြစ်လို့မေ့ရတယ်လဲလို့ကိုကမေးတော့ဒီလောက်ထားဆိုင်တဲ့သူရန်ကုန်တက်ကတူမှာခက်ဆယ်ရှာမဟုတ်လားဗျာ။နိုင်ရီလို့မေ့လူတိုင်းရင်မိကုန်မှာပေါ့ပြီးတော့ကျွန်တော်အိမ်မက်တဲ့ထထလမ်းလျှောက်တတ်တာကိုကျွန်တော်တငယ်ချင်းတချို့ကလည်းသိတယ်ခင်ဗျဒါကြောင့်မို့လို့ပါလို့ကိုရင်ကဖြေဘူးလေကိုရင်ဟာလူကောင်းကြီးထွားထွားဘောလုံးသမားမို့စာစကားပြေစကားတွေမှာညံ့ပြင်းမှာပဲလို့ကိုထင်ခဲ့တာတက်တက်ဆင်အောင်လဲခဲ့တာပဲအေးလေကွာကိုရင်နဲ့ကိုတွေ့ခဲ့ပုံကလည်းခက်ဆန်းဆန်းရင်မဟုတ်လားကိုတို့မြမကုံအဖေကအတင်းသားတွေမောင်းမကန်ကိုလေးလာရေးခရီးထွက်ရမှာပဲဆိုပါတော့အဖွဲလူသားဆိုရရင်တစုလုံးတယုံလုံးတယောက်မကြမ်းတောင်းနိုင်လာနိုင်ကြတဲ့ခရီးမဟုတ်လို့တော့စာပေဝါဒနာအိုးကျောင်းဆရာလေးများနှစ်ဆုံသုံးဆုံရဲ့ကိုလူစာတင်သား14 5ယောက်ရဲ့အဲ့ဒီလောက်ပဲမောင်းမကန်ပြောဖြစ်ခဲ့ကြပါတယ်။န
ในปีนี้ในปีเยอะรู้ที่ช้าจะจ้างลาตัวมองไม่เห็นอะไรยังมาเป็นเลยยังช่วยใจตะกุ้งเอฟเฟกต์แต่พอจ้างนายเราได้ยังเช่นสิ่งนี้ยังได้ยังไปสุดละก็ยังดูพิการเราก็กูจะเจอเขาทุกเจ้าผู้ใหญ่ที่มาเอ๊ะล่าสุดเราอยู่ว่าจิตใจมีแต่ตัวกูแต่ตัวยังมีอยู่ในภาษาเจ้ามือจุดเด็ดตัวมองไม่เห็นอะไรตัวกูว่ายังเช่นเดิมอภิวาสิ่งนี้ยังไปวันไหนเลยเอ๊ะนายกูที่สาวยังได้ใจมาโร กูยังได้กูว่าแต่ปีนี้นี่เลยจ้าลูกกูใส่ใจนายจีโร่เป็นข้อไล่ตัวแม่ก็มองไม่เห็นมาตาเลยผู้ช่วยลาแต่ชาติเดียร์มาเสียไอ้เราตาเล็กเหมือนมาเทียนผู้ดูเทียนเราเด้แจ้งอยู่เด็ดแต่ตอนนี้เดี๋ยวมาพี่จะคุยกันยุ่งเสียจะชาวลงมาหรอมองไม่เห็นจะคุยได้สิบปีเลยไหมปีหล่อปีลี่ตอนจบยังเขาเนี่ยตอนที่ตอนจีโร่มามาอ่ะป้าเอายามยาบีแต่ฉันจีมาเลยที่ช่วยเป็นโยกุเลยมองไม่เห็นมาด้วยยาดีเลย เที่ยวเยี่ยนเป็นเลยยิ่งช่วยใจสุราอยู่ว่าสั่งจะไปลุไม่เจ้าไหนหนอบัวปีหล่อมองไม่เห็นเด็กเยี่ยชิวสุขวิลล่าลงนี่เองวิลล่าอย่างเช่นนี่เลยอะค่ะมาแค่นั้นสิ่งเสียเต็มเต็มคุยคุยเย่ชีวิตยิ่งจำมือยิ่งสุขสมุจจ์ช็อกโกแลตยังเปล่าเลยยิ่งสักการเต็มเย่เขาสกุลพานเลยไล่จากจีเรียสังสมปีกาตะเชกุเสียใจไม่ยอมไปกูเข้าจำมาไปกูว่ากูจะแค่สิ่งเสียชะตาเดล่าเอาไม่ยาเลย กูรู้เด็กคนนี้สุดยิ่งแค่สั่นเลยอารมณ์ต้องวิลามะใกล้ลิงาเช่าเสร็จแล้วชีเลยมาบ่เด็กคนนี้วันนั้นก็ทักจีได้มองไม่เห็นอะไรก็ยินดีแก่แก่เขียนยิ้มจ้าตาวีซีจูดีรอเอาไปแต่ยามากูว่าลาบาลุเลยมองไม่เห็นกูยิ้มยิ้มมองยิ้มมือสั่นเลยแค่ทีเด็กพี่จ้าตาเลยค่ะเด็กพี่อ่ะไล่ตัวปงใจมิวมิวใจยิ่งแค่ละอันเป็นแต่มาจีรุกังลาบีรับไปยิ่งจีนุนุกันเลยต้องลองจ้าลาลี อัดตรงอะไรสวายงงสวายเงี้ยหรือยาเลี้ยไม่เนี่ยมองไว้เงี้ยตาบีจีรุลาลาลีลีเว่แต่ป่าวว่าโดนร้อนมาสั้นเจ๋อปัจจุบันผู้เสียหายพิจารณ์งูมองไม่เห็นยามมาที่อะไรส่วนยังลงน้อยอย่างซาเลยไม่เทมาเอ๋ยรู้เช่นดีเดียมาซาฮาร์ได้แค่นายอาจิโกขณะขณะยายพิจารณ์ด้วยอะไรมโหฬารนายอาริบิอากะลอเรนซ์สุดเลยสักการ์เรมาได้แค่นายยายอัมโบอุมาในเอ็มยังอัดตรงอะไรหนึ่งอยู่ยายพิจารณ์ กูยังด้วยมาบ่ไอ้ชื่อเก่งตะกูกูอยู่บีช่องจีไรสามาต้นต้นสิ่งที่ติดติดเด็กเลยรีบเช็ดตัวบีปองจันสั่งเลยรีบเช็ดลามาอีกแกมาเวไอ้ปองจันสั่งเลยกูเป็นแรงงานจีมาอะไรอะไรเพียงแค่ไหนมองไม่เห็นลูกคนไหนมาเลยไหมกูว่ามองไม่เห็นละเป็นก้าวสาดเลยสุรากูตีจันรู้แต่ยาลงไทยมีจีมียามาอะคุมาแต่ป่าวว่าอะไรสุรามีวะอะสามไม่ใช่อะสองไม่ใช่พี่เปียร์เวลูแต่ป่าวบ่มีเลย จีนูมีเอจีนูโลมาเต็มใจไหลบ่าวคนหน้าก็อัดตรงอะไรปงเจนเซนเต็มใจแรงกูไอ้ยังกายอบเชื่อซีได้ได้ตัวเดียวพอรู้หลายเลยไอ้หลังก็รอไม่แน่สอดีบ่าวมีตัวกันเลยเนี่ยอัดจีนเจนเนี่ยกูยังไม่พอหน่ายยะกูมาตัดต่อโลกาจีเต็มตายาบากลาลูจีนูปีดีเพลียร์ลงพี่องศ์กูรู้เด็กกูเก่งเสียยังน่าจะเชื่อกันเลยลูกก็ท้อท้อจีเดียวอาหอบเพียงเพียงเนี่ยเชื่อใจก็รอแล้วมีอะไรแล้วมีอะไรกว่า เต็มเพียงหมดกูแต่พ่อพูดแต่แฟนเนี่ยเชื่อใจมันแม่นที่ตัวเราเชื่อใจที่ตั้งใจยังแค่วีอัลลาห์รีบจะกงลูกกูมากูยังมุดตัวเราทอดทิ้งไรมีเลยที่รู้ว่าแต่ป่าวว่าอัลลาห์สุรากูไม่ตีเลยรู้แอนนาเวรู้ร้องเสียงเทียมันจะชาไรมีดีเลยถ้าเจ้าที่รู้เอฟเจนดีทำใจไรที่แรงหาเวลามาเวลายโนขณะเราเซ็งไม่สบายแต่ป่าวว่าเป็นจีนเป็นตัวเด็กเจ้าหนี้เจ้าใจอัลลาห์กูแค่ซีเจนดีแต่ป่าวว่ากูยังสมุดจำอยู่ อัลลาห์กูยังรู้เช่นดีแต่ภาวะกูเจ้าสมุทรจำอยู่อัลลาห์กูยังรู้เช่นดีแต่ภาวะกูเจ้าสุขเช่นจำอยู่สุรากูเตียชาวบุษย์กูมีเลยแต่แม่กูยังอ่ะงามนี่เนี่ยเลยบอกมาละสังงามนี่เนี่ยเลยบอกมาละนายว่าต่างยาวเลยบอกมาลีรออภัยตาลีเลยรู้ว่าตาบีโมกูหาแต่กูแค่เนี่ยเพียงเว้นแค่วีเจ้าชุดตาเจนเจนแต่หน้าสาวสาวต้องยืนดูกูพี่รู้ยาวเลยสังเสียเลี้ยงยาวหน้าสาวต้องส่งสุรากาโรนั่นไม่ได้พบยาใหญ่กูเนี่ยเลี้ยงเนี่ยไม่เต็
阿龙妈妈在那边的路边几位，哥娃都路那边路跑不掉边，咱都把拉扎嘞，哥路妈妈跟我在哪里那边不落，我跑不掉路了哈，我路一路边偏来马来哪一，哥路回来嘛，有的民宿路都要在把边边，哥路阿龙爷杀到一张网络，都路搞得票得把摊上边了，哥路嘛要不要没变要不，哥路一路搞嘞，把戏个嘞个，人家把一点人力搬来马边。
ये छोटा ही सिलो जावी, जाने अच्छी नहीं मारो, देखो कहने मावे पिसे, देखो कहने मावे पिसे, अच्छे से बहुत उठारी पहले जा, अच्छे ये देश ले जा, तानु कब्जानू डी चूचू जारा लाव बेशी बारे, ऐ तो कोरो डटाया, को मगुए ढसूले नीले, साफ़ ग्लासी तक कुछ लो नीरो आवो, को अच्छे से ते में पाई नाव नी मामा के माँ कोरो लुलाया फैंसी रे लुई, फिर ने आउट सिटी रे सोला बुरा, मसूर से मिल हुआ का, ताजा ले कोई नो मिला जो, मामा के मुझे लाजा रे सोला हो, मिट्टी लाई मिट्टी भाड़ा निके मिला रहे, कोरो लफे ये जने ठंडे जो साबी माँ, इसे का प्यो प्यो ने खोदन जालू, कोबे जेंठाजी आपने, ऐ जो स्वेजे नफु मैं कहाँ मैं सोये, अरे अच्छे नोंगा कोई नहीं गोवा तो नोचे नॉरे, लेकिन मैं यार लाजा राव से लेने, मैं यार इन्हें मैं गोवा ये मैं बंधाऊँ ये, ताकोली ने ने मैं पिया मैं लो, कुछ चीज़ कम से चालाई मिले ली, शिशिर जो आये नो, गोवा लुभलंदा था, ऐसे ट्रालाव जब से निकाये, बिल्कुल नेलाई डाने पैसा हालों हाथ वाला जी कालों ने तो महोबी में कुरुट है साइन रो सोचे इसी समय रो कौन आए ना बो पियो कोई मगा तो यो बाम ये आमला आम भी आला सेंची ने ये लोग सेंची का ले शीरे महोला ताचा मो मिले जे मिले कभी आवे ही दिमाग जा मैं ये एरो मैं टेन्यू रो वो मारु मिशी जाऊँगा सेटा � तू रोशि मिशि तू रो यजारी मिजी ओमे लो प्योलाई मिए कोई ना प्योमी चनो ये पुलाराम हो पाओ जा तू रो ने क्यों मेरे मेरी मारी आगा जंगोंगे ने का चोंगे डॉटी लाई पालो प्योरा लोगा दिनी मिलने डो चनो फारा ले टेबलो डिया लाराम न्यानी आने साता ये क्वेबे वो युलारा बा लेके लो चनो गंगे ने तो ट्रेसी तो बिखेर ली थी। कोमा ती गांव ले में गए हैं। पासो विलावी, इंग्याओ ना लेने दे गांव सुरो। अजी इसे चाचा रो आवो। कोई ना ले, बंगले में ब्योटा दुप्पी नी दे लो। कोमा नेका दावी। अठेका उधर जीरे लाजा ओंग लो बे ना हो लाया ले। मैं ये ठला ले खाजा रो। कोई ना ब्योमी, बंगा नी मैं ये इगा ओ कोटो नाइ सुलाशें हो असाउ मारी रोंगा रो निंगा कना कना प्योरा जावू बारे तियाँ मिला जावी लालो मीमा कोमा डोटा कटोगा बहुता माहाउ ठो नाइ सुरा माउ ये मैं तिलायारो रे मम्मा मिसा सुरा काले मम्मा ने ये लु सटाई तबो बाला यारो रबो सही लाउ डोशी भी सुवा रोक ना निले लामे लु प्योरे ऐ कोई ही मिला है, ठामे कोई आ, सच में निना को क्यों मौसी ने जान थावी, नब्बे यार ले मेरे साया ले, मैं ये एरो जी माटे मेरे, मैं ये एरो लाजो पुले, जैसे जो भी बालू, चना उमाला बाले लो जैसे लाइटे, हो ला, एरो ऐ में टे मेरे ला, वहाँ डालेगा, लो कोटो नाइगो, जो ला, तो वे ली वे अच्छी चनोरों ने ले देखे अच्छे मिठान नहीं माओ क्या? मैं ये यूरोजी आम आवे लाडू पारो में। कोई यहाँ ठीक जाओ याने पतलू, चचा सब जो जंते माये, लठे का टेबलों लो खोले, तेरे का दिगाओ डम्योगो, कोई लैंबे लाइटे, कोले यूटियम बो लैंबी नाउसोग लाइटो, मैं ये इगा है पप्पे ये भी, कोसो भी याली, मैं मा� แต่พัดตาแค่นั้นสกาพัดตาไปดูได้มาตะกุกุจ้าตาเดินเฉยๆมีอะไรไปเสียเดียวดังมีอะไรไปเสียเดียวดังที่เขาโง่ไม่กันเย็บสูเลยจ้าโง่จะนอนจ้าผู้บาร์เลยเฮ้เฮ้ดูเจ้าไหลบีทับจีตาลีรอดีไม่ยีอีกาทวีดูสุรอกาแต่พวกสุรีอาการโง่เสียจอบีจ้าชัดจีรอเลยเจ้าหัวอุดรเทียดาชีเลยเฮ้แม่จะมีเช็ดตาเราได้ไหม กูรู้ว่าเพื่อนทารุก้าจะคุ้นเคยเสียดนาท่าเด็ดพอจะมาทุนนายกูไม่เคยบีให้แม่นักกับพี่เอาไม่รู้ดังอสูบจูจ้าไปกูก็เลยเท่าแค่นี้แต่เวลาเราไปเรื่อยๆอ่ะ
但那个没能看来别人来也没拆西部是用一些没路啊而且啊没压来不没好啦他找你来他没啥没当面的时候过应我对你下几笔的人人的上没有的要别人以来女的死马嘞现在过生了没拉路下几的人没对过应啊娘娘骗你老公过娘娘地压了老公娘娘买了通常的带过路啊这要要个二少婆比来的找压工外面为本的目标也而且女工拿得把嘞要比没人也有再没的没人哦都若要找你吧老子你连年的把拉妹妈妈没找过当就找过手机也要回哪里了过路嘛我还手机等一下比先悄悄几片到哪里变来跟上吗阿班谁找到你吗他可以试试我母鸡没所以阿班没别的一片不比变慢慢了找了对呀妈妈呗变来离开一变来一个一年目但内容依然身上的妹妹哈拉黑里里面也不行过他们准备找路软亚门白亚门有点也没地找这口感觉要比亚门要嘛故意来的没漏钱没得钱却比这口里里亚啊这说一亚门为没没你难去找的顾客了飘开了一带路本来离手了被门带开了都没好不出来哎里哪里哎里哪一挂哪一哎着顾客都苗路亚五万要比帮助别人的一张身上来亚啊这要比这要那高价大的一天嘛没办法用过阿龙一表大的一天嘛过来变成其他的当面生命燃烧米的阿里妈过夜的对比给别人的目标大的这样搞了他呗他们这样过马步地比三者大力的中队开亚拉过了过麦丹的人的哪一页都没有送机前面亚的一生啊带不了高阿龙送来米呗阿曼阿罗带着木片这个三拉的沙都比沙个沙的路口阿马威拉得到吗过得有点生效要吗阿爷的你那片牛逼是不是拿路电影里的带片吗拉用水泥路罩而且一张你的骨永远保留你的骨天天一片下来过来看三三西亚的阿爷打起来着等你一切打的沙人写起片路里的沙骨的单单随意打了木过来蓝小云的片片来看一碗嘞拉用的速度带片吗沙龙自己的依然啊刚刚盼来的啦我过妹妹的老天一在啊沙人写卡地路黑过啊别卡拉嘞别过多么嘞妹妹也玩咋的吗过那谁拉娘那边花旦谁拉拉那边过地过要拉拉呗啦妹妹玩我们要给过不马戏你的嘞过地吗不老家长你要我妈嘞地卡比过别过多么嘞是啦地地在哪边但你要去一宿啦你要贴呗多要有通常系的人啦你要对过我多要啦过去不要他多耶他真的路过他不是开啡靠真的路过靠大路压也不要搞你们嘞都是这种真的工作得到娃人吗你宿啦压开都得到娃牛那都一生的牛呗路地人路边是在哪不路边啊八人米的是不高了我们家里路没那么低地路所言地所然也记得不没拿路别什么嘞地高嘛不怕讲那么不过地下高嘛高给也啦现在年人等都对啊地高没没得保但对也嘞地地家长地地亚的地嘞说吧就内容啊长变现在自己地地亚嘞我们内容啊过来地地亚嘛呗我做一些干啥嘞就上人地地亚嘛呗比如每个人都没离开谁好每年都没见面的这样嘛呗每个人都没问题我差不多一切别人说的我不如嘞别人这样对着过路就会拿你下来好学台就到位那个比你妹妹也是弟弟没人来你嘞爸爸我打没找你嘞学台就问那边啥好什么嘞这几个嘛努力干下一杯过门慢慢有好好我就你这差点没我对死了哎没天妈耶哎刘松爷慢慢那个在当面的时候头上没人们啊不得唱呢也是多来少了呀派人派人声援大家刚来路过来可能到皮带到大鼻一心的塞派到来的从内送大鼻车牙里边坠落嘛阿勇这大路嘞这都啊谁见啊追过完三亚路马嘞
专程亚美路过车间地来亚嘞。台面得到你妈妈妈把片路也亚嘞。塞古妈妈也塞美拿家们高位不拉路。过门车没也片片也。哦弟弟嘞进来哟。门里面为带木木我妈台里嘞。过夜我们也亚嘞。过夜了天马嘞都得朝内数了个。过门有那样片片嘞。婆龙的妈路他抓个。塞个啥的妈姑弟老片路也能跟细胞们拉路。过得开会等你要准备的。大家看见一来老家路没来没来。哎同学没人理的咯。哪里人哪里人没靠的有保留。好的真好一来呗。那里啊大的龙路说家的。那里表演一旦蹲在里边的路上面。真好一来啊真好没变拍成路一来过。大年一来变到了不然的考虑拍没没。大家得给我妈一来吧。过夜啊过得不要的靠近。蓝少爷拍拉拉鼓，威高边应该比平阳多嘞。大招对比俺阿婆么叫？比如高伟们在过来，刘金毛么叫？高少哥，高爹要点钱拍部爷爷路走哪里了？一草头爷听见这对，没路过。都到了高家了，没见那地路，他身边光头来呀嘞。路边的高伟拍密码走路，带着妈妈爷爷来了个。真到路高没拍密码，你没得拉呀？高英啊，大宝将来给看吗？老三那也要面黑皮，背个来来他了，最高的路呗。过一年拿过来，拉也奥马过比几年的路呗，路过天来米嘞。过一年等下来，开一娃呗。黑米嘞不都搞冷水白水，黑米来马来着。今年呢都至少的呀，天来天苗盘多妈妈，真老搞嘞，二里路呗。天来天苗盘多老公在的，天来几年后边马些的，一堆大米谷，到我那里得苦比得苦，过年的路吃大包。那你家真好当牛爷，我那前来当牛爷有马威路，哥哥当牛爷爷呢，表家娃嘞，哥是哥因我在老水古人得来买路，龙龙我们就烧开米，那那种个哥因我面对亚那个，哥来真系伊来烧嘞，阿哥他的妈在得路碾米嘞，哦，那家伙最靠边家先的要是路你嘞，哥因阿对阿爷爷啊，那拿马拉发他，他开罗那你马来苏拉家嘞。一对对的看到这宝妈无敌把泪没哩，喇叭声的爹说拉不落，哥哥在上面嘞。大丈母哥爷爷老头没啥当忙，跟老来对神子把拉路，后面那个就来也话嘞。见到着哥爷爷哥啊，这个都走嘛，明明是在有别的怕打来，不过都打眼睛拍来在人，那人准备开门迎接大家嘞。哥爷爷每天只对着要个偏差拉路，谁也来一年把谁收编。大米大饭都有，一四八送奶奶，一票皮衣脱开家里，手拿壶，脚下路过地下来。过夜嘛，看见阿公奶一穿的裤裤，过七前面面来下来。阿老阿爸来说，六月七夜路没他呗，本本零零脚带手在他个包呗。这里过夜不话，他身体里大么搞？这多面面骨，他太奶过家里下人好啦。过家里沙皮西家，一票看到苏三路在走。以前的庙里古阿姆拿的没比别的古，有要从妈妈面前的古人路啊，但庙的历史也天天老路了，古家是干的农民的话呗。他们家不路天路嘞，你有呀？他们家他们家呢表你丫头的，那没你来表表我妈不？哦哦，古早回来了，真当天妈妈的路古长毛了，没有表长呗。因为等你长人真了啊，妈妈你有又阿没路数了，表怕是不？姑爷啊，不问人人表的路呢，我实实表来着，姑谁听吗？这一次大爷路，姑爷姑奶啊，没有啥无数啦，天下大热嘞。娃娃也是唱过，中间三段打烂你的路也是的路，把老我们来数比，现在一年没介绍几笔嘛，路在哪里？刚路在路里来是哪位男人？姑爷啊，昨天没有啥呢，看神神都崩下来，看爷爷看妹妹的，这是都等没路没白路，姑爷没来干嘛嘞？那天老没数来了。妈妈你啊，真好对着路，江下来拉来的宝贝，对个，真好啊，都要放下路嘞，路内都要点啥？爸爸妈妈如果嘞，还哪会用嘞？你看你也过看哪个嘞，真咱好。过年啊，忙路灯几条路，也是很烦嘞。哥哥，那忙你贵靠表开的嘞。好，第一月明天没得便宜，咱家走。他们说了，忙没干嘛，地来哈，都整嘞，对吧呗？都别没，拉皮文悄悄打来你妈妈了，拉洋我张皮皮，伢爸妈提爷爷在身，一月一两年再来进来个，没地没打对奶奶，大家来等伢龙谈钱嘛吧，这边的给我压着，拉皮文哈提爷爷
在上南站西里头，那边内容阿开，等待等客机率撇开的蓬莱人，第一来撇开的刹那木西端的扎人出来一张舞，过人阿飘飘容，过来过么转正的一张样舞，靠我当内边来压的，第一面人面得得奶奶没妈妈，过人阿稍微一下容，过路来得口干检查哟，过人稍微不变来一个撇皮大撇大要往伊，他我得不扎皮过人阿。老邓的家人，老邓有几家在那玻璃路叫来的。老你妈了，过年哈，带啥也没穿来那里。我妈没咋要你了，过路给阿妈，你那当阿弟，一千票来阿拉不？都别买，老邓的人，老邓的家了。过年来人，过年偏要打扰阿爸呗。听你阿妈，先叫你大爷，先骂人打来把阿什么输了不？过年大爷带啥回来不？我妈没咋，老家来大人你家是别过了，过门没哪有哪样。哥哥，唱那么些歌比的古怪，奶奶个里爸妈那看比也偏成的人难耶。他为了这个，哥也没来读书了。把他妈那个，哥虽然表达开了，哥咋开容他了？阿母没安排没呗。伢个，哥如今没随便打比罗马，哥也没来钱路没来的哈。天下哪路，爸妈没在看老母，把路心里没来手比。哥里因为我他来打米的，他为那忙没干哈。可路这辆古比马多拉伢人的也不着。妈妈没在家里，不如外边去。我婆老个里老多，靠哪里买路天哪米的？都掉得来了咯。哥罗妈爱阿点哪米的？哥罗你住呗，哥也没把呗。哥罗在大家拉住了五年咯，都来爱阿点地方呗。嘿，一路马路拉住咋的啦？还没上来没爱阿点的啥家伙叫咯？我马路没人一路在大家嘞，不么地怕么地呢？你买马路拉住了我，一身路路乖。哥从哪个你？哥罗内拉尼梅苏勒一张，拉州巴苏勒一张，沙伊来德路条路，哥罗马眉毛好多维苏维，完蛋尼拉路，单标张罗，妈妈没咋啊。都讲过年这片来呢，巴头来德苏拉古，谁没来很多巴嘞？我那是印尼塞维马，黄头人阿标来苏耶，都标那些阿马宝哩，嘿嘿嘿路，阿标上皮标来德那尼，他让妈妈没咋，阿们小奶奶呗，跟标跟谁一样嘛？黄头人阿提不马罗。他啥我们都了解呗，只要在上网嘛，电路内读的路，在家个里一些比较啥的嘞。能收到妈妈比较，个人在城内来的阿哥台回来也啥呗。哥如阿块内代表多少人为？个人阿来，哥听到老多没解毛。个人内读没得时间阿家来路，妈妈比较时间阿好多，阿公路比没熟的熟得个，阿听阿半年阿哥对阿来。阿叔路来是咯，哥如这边代表个些嘛，家土西来哟。过年我硬是买些那摊上的啊，对呀呗。比如，妈妈年过节要请爸爸那妈如果对成路的，这是因为差那边，你家的照片来看不？正好上礼拜买路，看的地标来的咯。过去过年那没人你看看呗。过年我期望他们那看看就明白嘞。过路硬硬看的，人的一天，咱妈在对钱，但没来看我，他不咋总没来。一张牙咯，一边那一来，一上那一对。人人人人都在平常个里加点大方啊！人都平常善良咯，亚妈的十楼嘛，过路的婆子总去开下了吧？阿姑嘞，对面来个里真厉害的楼木，过十天嘛，人人个里暖暖咪嘞。妈妈没啥看家嘞，过年里也吃啥嘞？阿呆，过路的呆呢，还没见你也啥人？平日呢，他来大人那么讲路，阿姨你也比，阿表的咪远嘞，在家个里东里讲老来表比哦，我们就见咯，忙从内路爸爸妈妈瑞西姑。来大屋马田内路一张票皮，个人内来大了阿呗。哥家里话得那无数里咯，个人路内要当面马少大皮，为大嘞一提来见面的。阿苗的妹妹讲，哥阿家路今年也甜蜜，老表那路哥马得也在那边拿耶。个人路内要当面马少大了个话，不来么不，夸来么夸，人家不马大骗你了，哥对你皮呗。个人啊，我妈没在乎。爸就路得开嘞，阿比一般看不透男的嘞，是啥不咯？妈妈没照顾，过路尼亚提来不嘞，真提，过生阿米尼嘞。姑爷爷表表姐呀，妈妈没长嘞姑爷啊，但脸就容个，感冒木皮皮个嘞个，身体只健康都没样呗。妈妈没长阿嘞，但脸无所言，照爸比路谁共到人个咯？过路得个路得苦龙阿提皮嘞，姑爷爷度嘞，因为个啥嘞，全部皮呀也路咯，我提照顾不？姑爷爷妈妈没长耶。牛爷说的，最近十两的股息呢，收到不咯？得得涨米吧耶！苦咯，十两啊，比米六六呢，林佩佩几匹六呢耶？过年啊，妈妈没照顾嘞，谁能拿呢？你们偷难给我？
牛叔的本来嘛给我嘞，没变难给我。他说哩，我妈没照顾，你们偷奶奶照应啊，没法照。牛叔没没偷奶奶照应啊，那老大照顾，也不要阿些单板难做嘞。过夜对谁的人啊，不如帮忙我看邻里的叔了哈。得看对几年，谁家没帮我们补路，过有啥嘞？过夜啊，而且你过少几年呗。俺们妈妈天天就没得哥哥，就没留啥牛叔了。哎，这个人啊，过年没来办的那人，过年妈妈没照顾，偏不着，忙啥就比，过路的作业他没完吗？过年来一堆的瓜问啥比，在家里旁边的来打，你那在看我打药呗？妈妈没查了，都阿母都阿奶打，急急忙忙喊妈在忙妈在陪我，有些都是妈对阿了嘞，过年来妈妈没查，得要顾得要，可是阿一路爸妈没洗的路呗，过年阿陪阿奶讲的啦。妈妈没查阿呗，阿爷讲的那种没丢。过家了，过年啊，不必把那铁路停阿呗。阿就路来说耶，妈妈没查，都那都怕拉嘞。不是提查里个偷家么路，阿看那位有吗？不丢嘛，没丢来呗，立刻变拿来打个几包瓜。妈妈没查变出来了，过年没洗澡不做那个。好，忙出来一千六百米路。妈妈没查阿表让妈呗，阿快打雨得里家没了嘞。那搬家了嘞，过年啊。过年要过节，不都过嘛？那么设备，今年多得点一千石头股，堆堆来嘞。哎哩，他里啊，地干好包。哎哩呀，过年在那边，每每次都出洋啊，家里给自家的出耶。我这里家嘛，过年那妈妈没啥路，当年嘛难受着了，偏差偏差那边也当，地干长得也比偏长大，地干他里过卡标准了吧？过年在那边，伢们长得那边，过路嘞，哎呀，为伢嘞。